ตาเส้นเราต้องเปลี่ยวตัวไอ้ที่มันจะตีไล่เดี๋ยวพาเปลี่ยวสิว่ากูสาวลูกกูลูกกูทำไมกูสาวไอ้เราพาเปลี่ยวจริงๆจริงๆตัวเบาๆเลยพาเลยสิว่าตอนนี้เลี้ยงตุ้มยาป้าจริงๆเลยมาป้าเนี่ยอะไรมีเปลี่ยวจริงๆตัวเดียวมาแล้วเขามาดูพ่อมาจริงๆมาแล้วสัตว์ตามมาตุ้มยาโอ้ลูกไก่เนี่ยมันลูกเนี่ยอะไรมีเปลี่ยวจริงๆฉันเอาเทียนเปลี่ยวมาเนาะโอ้เปลี่ยวกูสาวลูกกูลูกสิว่าอ่ะมีอ่ะตอนนี้มีมาป้าลูกมี
ြောချင်တာဒီကောင်တွေဘောမတွေအသိမှာအဲဒါပေမဲ့ကျွန်တော်ကဒါယူလေးပဲတွေးလိုက်ပါဒီကောင်ဖန်ခံရတယ်အဲဒါကျွန်တော်တို့အတွက်ဒါဟာသားကြီးတစ်ပုဒ်ပါပဲသူကတော့နော်ညမအကုသူနဲ့ဆရာအကုသူနဲ့ဘဘဝရီတရဟာဘဘဝရီတရဟာအာနာလို့တဲ့မင်းဆွေပါအာနာလို့တဲ့မင်းဆွေပါတောင်ကြောင်မှာမဆွေသည်တောင်ကြောင်မှာမဆွေသည်ခန်းကြီးနွမ်းတယ်နီးအဟာရတဲ့မြတ်ပြေသူအဟာရတဲ့မြတ်ပြေသူလမ်းပေါ်ထွက်၍ဆိုင်းဖို့သူလမ်းပေါ်ထွက်၍ဆိုင်းဖို့သူဆန္ဒပြသူလိုအပေါင်းဆန္ဒပြသူလိုအပေါင်းအလုံးလက်သုံးချောင်းအလုံးလက်သုံးချောင်းကံခွဲကြောင့်နဲ့ဆန္ဒပေါင်းကံခွဲကြောင့်နဲ့ဆန္ဒပေါင်းညွရွာနဲ့တကြောကြောညွရွာနဲ့တကြောကြောကဘာဘောဘောပြည့်နှံသောကဘာဘောဘောပြည့်နှံသောရောက်ပုံများသောတာကေရောက်ပုံများစိတ္တရောကပြည့်ကြလားစိတ္တရောကပြည့်ကြလားယေຊုအမြတ်ရှာဆုံးရာယေຊုအမြတ်ရှာဆုံးရာကောင်းကိုမင်္ဂအသက်တွေကောင်းကိုမင်္ဂအသက်တွေအာနာယုရောစီလချက်အာနာယုရောစီလချက်ညနေနေစပန်းကောဆောင်ညနေနေစပန်းကောဆောင်ယေຊုလုံးနဲ့အရှင်သာယေຊုလုံးနဲ့အရှင်သာခေရဲ့ကောင်တွေ့ကြစမ်းခေရဲ့ကောင်အနာကြီးနဲ့ရှင်ရယ်အနာကြီးနဲ့ရှင်ရယ်စိစကံကြီးပွရပေစိစကံကြီးပွရပေရတူမြတ်ကိုရင်လုံးနဲ့အမျိုးတို့ခုနကတကယ်မိုက်တယ်နော်သူတို့သုံးသုံးသားရဲ့စကားတွေကတကယ်ကျွန်တော်တို့ဒါဖြစ်ပျက်ခဲ့တဲ့အနေထားတွေအခြေအနေတွေအာနာယူတွေလုတ်ခဲ့တဲ့ဟာတွေအကုန်လုံးဒါစာသားလေးနဲ့ပြန်လုတ်တာတကယ်မိုက်လေးစားစရာကောင်းတယ်အဲမျိုးတို့ဒီဟာလေးကတော့နောက်ဆုံးညီလေးပြောသွားတဲ့စကားအရင်တန်ဖို့ရှိပါတယ်ဆိုတာကတော့အမ်တကယ်လည်းတန်ဖို့ရှိပါတယ်နားထောင်ကြည့်ပါလွမ်းလာလို့မင်းကွယ်လွမ်းလာဖို့ကျွန်တော်အရင်ထွက်လာခဲ့ရဆိုလို့ရှိရင်အခုဆိုရင်တနည်းခွဲနီးပါးလောက်ရှိနေပြီကျွန်တော်ဒီတော်ရဲ့ရောက်တဲ့အခြေအနေနဲ့ဆိုရင်ပြီးတော့မြို့ပေါ်မှာကျွန်တော်တို့ရှောင်းတိန်ရတဲ့အခြေအနေမျိုးတွေနေဆိုလို့ရှိရင်အဲတနည်းခွဲကျော်လောက်ပြီဆိုတော့အရင်ပြင်ကျင်တော့ဗောအဲအရင်လည်းတတိယရယ်ပြီးတော့အိမ်နဲ့ဝီးတော့မှအဲ့ရတံမိုးပို့ပြီးတော့နားလည်သွားတယ်။ပြီးတော့ပြောချင်တာအမေကိုလည်းတရားပြန်လာပြီဆိုရင်ဒီတော်လည်းပြီးလို့ပေါ့နော်ကျွန်တော်အသက်မသေးဘဲနဲ့အိမ်ကိုပြန်ရောက်ခင်မယ်ဆိုလို့ရှင်
امي بيو زكاو لا ناتاو مي ليلي ماما لا ني با مي بي يا كاجا رو اي يا دامبو لا تي دوا با بي لو جنرو اي سو ري ايا جنرو بوا درا انوي ثوي زون الون جون زون ميتا ديا ري بي ناي ني نيا بيو امي بو جنرو ياو جا لي ا مياسو رو امي بو بيو هو تشي جاي نو جنو امي يي ميتا ديا ري لا بو بي نا لا يا ري ايان لوان ني امي و لا اين و لا ايان لوان ني بيو ကိုမျိုးလည်းအရင်သတိရအောင်ဖြစ်နိုင်ရင်တော့အခုဖြစ်နိုင်မယ်ဆိုအခုပြင်ကျင်တယ်အခုဒီလေးတော်လိုင်းရေးပြီးပြီအခုတော်လိုင်းရေးပြီးပြီလို့ပြောရင်အခုချက်ချင်းကျွန်တော်ပြန်ပါဘာမှမော်ရလို့ဘာမှလည်းမလို့ချင်းအဲဒါမှဒီပြန်လို့ရှင်တော့ဒီယူတရားပေးလိုက်တဲ့ယူနီဖောင်းလေးတစ်ထည်ရောကျွန်တော်ဝတ်ပြီးတော့ပြန်မယ်ပေါ့နော်အမေရှင်မအဲယူနီဖောင်းလေးဝတ်ပြီးတော့ကျွန်တော်အမေကိုကတော့ကျင်ပါသေးတယ်ကျွန်တော်အသက်မသေးခဲ့ရင်ပေါ့နော်ဒီသွားခဲ့မယ်ဆိုလို့ရှိရင်လည်းဘယ်လိုလဲတကယ်ရင်နဲ့ထီရတော့ခုနကအခုပြောရတဲ့စကားတကယ်ကျွန်တော်တကယ်လေးစားစရာကောင်းတယ်နော်ဘာမှမမောစရာမရှိဘူးကျွန်တော်ကအမေကိုပြန်ပြီးတော့ PDF uniform လေးနဲ့ကရော့ကျင်တာပါဆိုတော့စကားလေတကယ်ကိုနော်ကျွန်တော်တို့တကယ်ကိုဘယ်လိုပြောမလဲပြောပြလို့မရအောင်သူတန်မိုးရှိတယ်ဗျဒီသွားခဲ့မယ်ဆိုလို့ရှိရင်လည်းလာမယ်ပြေးတယ်လည်းမရအောင်ဘူးအကုန်လုံးကဘလို့ဘာကိုကြည့်လို့မရအောင်ဘုရားမိတို့အမကလူလာမပြောက်သေးတာကိုလည်းမပဲကြည့်သေးတာကျွန်တော်သဘီလီကတော့လည်းလုံရတယ်ဗျာအရှင်ကြီးတည်သွားမမမိုးလုံးကလားခေါ်လို့တတသွားတာတဲ့ဟုတ်ပါဘူးဒီတော့တူရတယ်ကြည့်ရကြည့်အမလေးဒီမှာဖြေပါတယ်ဦးရဲ့မငေါ်ပါဘူးလေအတင်းထားမယ်ကိုဒီမှာကင်နေနှစ်ရက်ကတော့အမခံပါတယ်မင်းကလည်းမကင်နိုင်ပါဘူးပါမဒီကလေးကိုလေဘလူးများတက်ဆက်ရှင်အောင်မလို့ကွာနော်ဒီကြံခဲ့တဲ့လူကြီးတွေကကိုသားသမီးစိတ်နဲ့ဟာနော်အဒီဗီယိုလေးကျွန်တော်တွေ့ရကြပြီဒါပေမဲ့ဂါဂနနာမသိတော့မကြည့်ရတယ်ဒါပေမဲ့ဟိုဦးနဲ့ခုဒီနေ့မှကြောင့်ဟို caption လေးကောက်ဖတ်တော့ဟောဗျာဒီတိုင်းဒီလောက်ကြီးကတော့မရိုင်းလို့ရရေနော်ကလေးတွေရောတည်ရဆိုတော့အော်ဟုတ်တယ်နော်ကလေးတွေရောတည်တာဆိုတော့ဟာမရိုင်းရဗျာဟောလူကြီးတွေဘလို့များအသက်ဆက်ရှင်မှာတော့အဖေတယောက်အနေနဲ့အမေတယောက်အနေနဲ့အတော်ရီဟိုအဖိုးရီဖိုင်အနေနဲ့ကလေးရတည်သွားပြီးတော့လူကြီးကြီးကြံနေခင်ဘာထူးတော့မှလဲနော်ဟာတကယ်ကိုနော်စစ်ခွေးမရိုင်းကြနော်သူတို့တားသမီးတွေလည်းဒီလိုမျိုးမဖြစ်ပါစေနဲ့နော်ဒါဒီလိုမျိုးပြည်သူတွေခံစားရသလိုပေါ့နော်ဒီကောင်လှုပ်တဲ့ကောင်တွေရောအကုန်လုံးပေါ့နော်စိတ်ခိုင်းတဲ့ကောင်တွေအဲ့လိုပြောအဖေကရှိတယ်တဲ့ဆွေးပြီးတော့နောက်ပါတော့အာတီနမအဲ့ဒီဘုန်းကြီးဆောက်နေတာသူတို့သမီးရဲ့ကျွန်တော်အာချစ်တာလိုက်ရလို့မသိဘူးသမီးကအားကောင်းလိုက်ကြလေကွာကျွန်တော်ကအမေနဲ့ပြေခဲ့ပြီးနေကြတာကငါလည်းမစနေနဲ့မကွာအောင်လည်းလုပ်နေတယ်။အာ I don't know, sometimes I wonder how many lives need to be tortured more, how many lives need to be killed more. ဒါတော့မချစ်သူကိုပြောထားလေပါ။ဒီဟာလေးကတော့ကျွန်တော်မတင်တော့ပါဘူး။အဲဒါနိုင်ငံတကာကိုသိအောင်ပေါ့နော်။တင်ပေးထားဖြစ်ပါတယ်။အဲဒါအဆုံးထိမရှိဘူးတူတူလေးတွေအမျိုးတို့ဒါနားထောင်လိုက်ရင်တော်တော်လေးရှုပ်သွားလိမ့်မယ်ကျွန်တော်နောက်နေ့ကျမှအတူလေးမဟုတ်ကျွန်တော်အပြည့်စုံရမှတင်ပေးမယ်ဗျအပြည့်စုံရတယ်ဆိုတာလည်းကျွန်တော်ရှာရအောင်မယ်အဲနောက်ထပ်အကြောင်းအရာလည်းကျွန်တော်ထပ်ပြီးတော့တင်ပေးဖို့ရှိပါတယ်အဲနောက်တစ်ခုကျွန်တော်ကြားထားတစ်ခုပေါ့မျိုးတို့ရေကျွန်တော်ဗာလိတ်ပိုင်နဂွန်တို့ဂျီဖတ်တို့ကိုပြောတာကတော့ဟိုโอ้ท้ายเนี่ยท้ายบักก็ตัดมาละแกเนี่ยท้ายบักตัดลายมึงโนอติเว้ยสุจิ้งว้าท้ายหลูนี่ใช่เลยเปียเนาะเอ็งถ้าเราตรุจิ้งว้าจัดจิ้งว้าท้ายอกูนี่เนี่ยเปล่าจักๆบ่เปียเนาะถ้าตะแกผิดละบลูผิดมั้ยสอจองเลยไม่ติดอูเนาะตะแกเว้ยสอจามาละบลูเลยจองไม่ติดแต่แม้กูจีฟัดโหโซเรตะชิ้นเนี่ยมาตลอดยุบปอกเลยเนาะถ้าไอ้ตะชิ้นถั่วละดาไม่ไหวอูเปียเนาะไอ้หลูนี่ก็အဲ့လိုကြီးလဲမစိုးသင့်ဘူးအဲကိုကတော့ ECC လေးဒီသူတို့ Thai နဲ့ Thai ပဲဆို Thai မှာပဲ ECC သူနေသင့်တယ်လို့ကျွန်တော်ထင်တယ်ဗျအဲသူကတကြံကြီးမှလည်းအဲ့လိုမျိုးကဲလိုက်တာဆိုတော့ခြေနေလုံးကကျွန်တော်လုံးဝမကြိုက်တော့ဘူးနော်ကျွန်တော်ပြည်သူတွေကလည်းဓာကြီးကိုကြိုက်မှာမဟုတ်ဘူးနော်ပြည်သူတွေမုန်းသွားရင်တော့တည်တဲ့အတိုင်းပြည်သူတွေမုန်းသွားတဲ့အမှုပညာရှင်ကတော့တည်မှာလားကျွန်တော်ပြောနေကြတာမလိုဘူးဗျနော်ကဲမျိုးရဗီဒီယိုလေးဒီလောက်နဲ့ပဲရိုက်လိုက်ပါမယ်
ကျွန်တော်ဒီကောလရှင်လေးကိုကြီးစုပြီးတော့ချိန်နဲ့တက်ကြမယ်လို့လည်းပြောလဲပါတယ်နောက်ထပ်အသေးအသေးတွေကိုလည်းကျွန်တော်ထပ်ပြီးကောလလုပ်ပေးပါမယ်ကဲအားလုံးပဲနောက်ဗီဒီယိုအသေးတွေမှာပြန်လဲဆုံတွေ့ကြမှာဗျ